ဆိုတာနဲ့လဲလဲမှာယုံတဲ့ကြောင့်တက်လို့မရဘဲသူမျိုးစီတက်မီစာကောင်းတဲ့ကွစ်တီကိုဆိုင်နေလို့သိကြပါရဲ့။အရင်တော့ကညနေခင်းမှာလဲလေးနဲ့ရောင်းခဲ့ပေမဲ့အခုဆိုရင်တော့ဥသွင်းလင်းချန်လန်တွေမှာဆိုင်လေးဖွင့်ထားပါပြီ။မနက်9နာရီမှာဆိုင်ဖွင့်နိုင်အောင်မနက်9နာရီကလေးကပြင်ဆင်လုပ်ကိုင်ကြရပါပြီ။ပထမအဆုံးဆုံးရတာကတော့ကွစ်တီကိုဟိုးဟိုးကြီးတင်ရတာပါပဲ။ဒီနွေးစုလိုက်ရင်ဆက်ထားတဲ့ကွစ်တီကိုအနှံ့နှံ့တူလိုအပ်တဲ့ဟင်းဖက်တွေကိုရောချရပါလေ။အနံ့အတွက်ကိုတော့နာနတ်ပွင့်တစ်ချို့ပေါ်နဲ့အနံ့ထုတ်ကလေးကိုထည့်ရပါလေ။ပြီးရင်တော့စီးကြောပြင်ဆင်ထားတဲ့ကြောက်ပောင်ကြောက်ချီတောက်ကြယိုးတွေကိုထည့်တင်တော့တာပါပဲ။အဲ့အများဆိုင်ဝင်းချင်ပါမကျဲကွစ်တီကိုနဲ့ဟာပြန်မြှွှေးလာပါတော့ရေဒီလိုမှွှေးနေတာကြောင့်လည်းဆိုင်မခွင့်သေးပေမဲ့ရပြီလားလာမေးတဲ့စားသုံးသူတွေကတစတစများလာခဲ့ပါပြီနောက်ဆုံးအနေနဲ့အချို့အတွက်မမီရန်ထည့်ရမှာတော့မုံလာဥဖြူပဲဖြစ်ပါတယ်။မုံလာဥဖြူရဲ့အချို့တက်ကလေးဟိဟိတဲ့ဝင်သွားချိန်မှာတော့ဝဲသူတွေကပါတုံးဆောင်မလဲမေးရင်နိုင်ဆိုင်ဖွင့်ချိန်တွေကိုစတင်လိုက်ပါပြီ။မနက်7:00နာရီလောက်မှာ Y9 ပြည့်ပြီးတော့လူကျနေပါပြီ။လဲလေးနဲ့ရောင်းတော့ငါအားပေးတယ်လို့မျိုးဆိုင်လေးထိပါလိုက်အားပေးသူတွေကတော့ဒီဒီလေးအတွက်အရင်ကြည့်စီရမှန်ပါပဲ။ဒီဒီလေးမှာကွစ်တီကိုအရေရောအတုတ်ရောရတဲ့ထဲမှာအတုတ်ကိုအချိုးချင်ငန်ဆက်နဲ့တုံ့ပြန်ရှုပ်ပြီးတော့ရနိုင်ပါတယ်။တော်ပင်တွေကတော့ကြက်ပောင်ကြက်ချီတာဝက်သားပြားအပြင်ဆိုင်တစ်ကလေးရဲ့မိန်မျိုးတစ်ကလေးဖြစ်ဝက်ဥဆုံးကွစ်တီလေးကိုရောထပ်ဖြည့်ထားပါတယ်။လုံးကအမြဲစားနေကြဖြစ်တဲ့တုံရန်တုတ်ကလေးကိုပဲဝက်ဥဆုံးကြက်ပောင်လေးနဲ့စားခဲ့ပါတယ်။ဒီဒီလေးရဲ့တုံရန်ကွစ်တီကိုတုတ်ကမိုးရတီနဲ့လိုက်ဖက်ပြီးဘယ်တော့မှမမားတဲ့ရွေးချယ်မှုပါပဲ။ကွစ်တီကိုဖက်လေးကိုပြင်ခါနီးမှပြုတ်ပြရမို့တက်စချာကအဆက်အိအထွထွေးရှိလာပါတယ်။ဒီဒီလေးရဲ့တုံရန်နှစ်ကအချင်းအဆက်အရမကဲထားပဲညီပဲဆန်လေးတွေကွတ်တီကိုအရေးလေးတွေပါထည့်တုတ်ထားတာမို့ငွေဝေးလေးနဲ့ချိုချင်းစက်ကလေးစားရမှာပါကွစ်တီကိုဟီဟီကလည်းအယူအသားတွေရောမုံလာဥဖြူတွေရောပါနေတော့အရသာရှိရှိချိုနေရတဲ့ထဲတည်ရိုစရာကအောင်မှွေးနေပါသေးတယ်ဒီဒီလေးရဲ့အခုဆိုင်တဲ့ကလေးမှာကွစ်တီကိုအပြင်အထောင်းနဲ့အေးလေးတွေကိုလည်းတထောင်ကျော်နဲ့ရွေးစားလို့ရပါသေးတယ်ထောင်းဆိုရင်လည်းဘာလေးမှမစုံကြီးတဲ့မှာအပတရနှက်မင်းအရတာဝင်အောင်ထောင်းပေးလာလို့ချိုချင်ငန်းစက်နဲ့မင်းကလေးတွေအကြိုက်ပါပဲ
customer service အပိုင်းဆိုလို့ရှိရင်လည်းဝန်ထမ်းကလေးတွတ်တာရော site ရှင်အကိုနဲ့အမကအာရုံစိုက်ပေးထားတာကြောင့်ရောလူများရင်တော်မှအတက်နိုင်ဆုံးလက်ဟာမှုမရှိအောင်ဂရုစိုက်ပေးကြပါ යි အိတ်ချားတွေကအစီအမပြေရာတစ်ခုခုဆိုရင်လည်း site မှာတခါလဲကြိုးခဲ့လို့ရပါသေးတယ်အဲရောက်လို့ရှိရင်ဦးထွန်းလင်း channel တွေရာဒီဒီလေးရဲ့ video ဆိုင်တက်ကလေးကိုဝင်စားကြည့်ဖို့မှာရင်းနဲ့ဒီ vlog လေးအဆုံးသတ်လိုက်ပါရစေရှင်။နောက် vlog လေးတွေမှာပြန်ဆောင်ကြပါမယ်။တက်တာ။